Júnior, me lembra minha cuba de ano, não? Tô sei a hora, piano, então dá ti. Não, tem que andar pra ele. Só de ver o nepe, titua lá, ti. Pá, nem de titua, gente, né? Não, de ver o pin, né, titua, gente. Pá, tio. Pá, gente, sem ti, de criança, ui. ကြည်ကြသည်တရားဟောချက်မဟုတ်ဘဲအနေငယ်သောစကလုံးလေးများမောတည်သည်အံ့ဩပွဲဆောင်ရွက်မှုမဟုတ်ဘဲသင်ငယ်သည်အပြုမှုကလေးများပေါ်မူတည်သည်ထို့ပြင်သင်ငယ်သည်မကောင်းမှုကလေးများမမှန်ကန်မှုကလေးများအာနေချက်လေးများမိုက်မဲမှုလေးများလေးများကိုရှောင်ကျဉ်ခြင်းပေါ်မူတည်သည်နော်မြန်မာစကားရှိတယ်အသေးမွားအရင်မထားရင် ဟုတ်လဲဘာများလဲဘေးဘေးများတယ်เนาะလက်ခံလားအသေးမွားအရင်မထားရင်ဘေးများတယ်ဆိုလက်ခံလားလက်ခံတော့စမ်းသပ်မှာပါတယ်ရေကန်ပေါင်ပုတ်ဆသည်တဲ့เนาะရန်တွေ့ခြင်းအမှုသည်တဲ့ဘာနဲ့တူလဲရေကန်ပေါင်ပုတ်ဆခဲ့သူဖြစ်တယ်အရေးပြပါလဲရန်တွေ့ဆအမှုသည်တဲ့ရေကန်ပေါင်ပုတ်ဆခဲ့သူဖြစ်တယ်ဘာတွေပြလဲရေကန်ထဲမှာရေတွေရှိလား အဲ့ဒီရေတွေဘယ်လိုကုန်းသွားလဲအဲအပေါက်သေးသေးလေးရပါပြီလဲစိတ်စိတ်သွားတာပဲเนาะဆိုတော့အဲ့ဒီအသေးလေးကနေပါပြီလဲတော့ကုန်းသွားဆိုတော့ရန်ဆိုတာလည်းဘယ်ကစတာလဲအေးအသေးလေးကပါပြီလဲစတာเนาะဟုတ်ကဲ့မြန်မာစကားတစ်ခုထပ်ရှိတယ်အမိုက်ကစပြတ်သားမီလောင်တကယ်ကျွန်တော်အသေးပွားလေးဆိုပြီးတော့ကျွန်တော်ဂရုမစိုက်ပဲပါပြီလဲမနေဖို့လိုတယ်เนาะဆိုတော့ကျွန်တော်ပိုးမွားဆိုတာက ဟိုဥမာမြေကျွန်တော်တို့ဒီကဘာပေါ်မှာတေးနေတော့ကျွန်တော်ပြန်သုံးသက်ကြည့်တော့ကျွန်တော်တို့ဟိုချင်တဲ့ကြားနဲ့ဘသူပို့ကြည့်လဲကြားပို့ကြည့်တယ်เนาะချင်ရပါပြီလဲတေးတယ်ကဲကဘာပေါ်မှာကြားကိုက်လို့တေးတဲ့မသားနဲ့ချင်ကိုက်လို့တေးတဲ့မသားဘယ်ပုံများလဲအေးငါပြပြပြရလားလဲပြရလားလဲချင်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 အေးချင်ကိုက်လို့တေးတဲ့မသားကဘာပေါ်မှာပြလဲပုံများတယ်เนาะဒါအသေးလေးတွေ့မလားတွေ့လိုက်လားမတွေ့လိုက်
်ကြိုက်သွားပြီလားကြိုက်ပြီဗျာခန်းခန်းတက်ပြီရတာတော့နော်ဟိုနေ့က6ဟိုညိုတယောက်တက်နေဟုတ်တယ်မလားဘာယောဂလဲငါပြတော့ငိုတောင်းငိုတယ်နော်ငိုနေတာကျွန်တော်သွားတွေ့တယ်ဟိုခန်းထဲမှာနော်ညီကိုတယောက်ကျွန်တော်လည်းဖြစ်ဘူးတယ်ကျွန်တော်ငက်ဖြားမိတယ်နော်ကျွန်တော်ရန်ကုန်မှာကြီးလာတယ်ငက်ဖြားယောဂလုံးဝမရှိဘူးဒါပေမဲ့တောင်ပေါ်တက်ရင်လည်းဗာမိသွားတယ်ဟဲငက်ဖြားကျွန်တော်မိသွားတယ်နော်ကျွန်တော်လောက်တောင်တွေတက်တယ်ကျွန်တော်နာဂတောင်တန်းတွေတက်တယ်နာဂတောင်မှာ3နှစ်ကြာတယ်လောက်တောင်မှာကျွန်တော်တို့လာနေချီပြီးတော့ကြာတယ်เนาะတတောင်တက်တတောင်ဆင်းမြန်မာပြည်တိုင်းနဲ့ပြည်နယ်14ခုစလုံးကျွန်တော်ရောက်ပြီးသွားပြီဖြစ်တယ်เนาะဆိုတော့ဒီလိုပေါ့အသေးမွားလေးတွေကကျွန်တော်တို့အနေပေးနိုင်လားအနေပေးနိုင်ကဲလုံလော်ရီယာနေစီကန်းကိုဖတ်ကြည့်အောင်နံပါတ်1အလုတ်ကိုမိတို့ပြုတ်လုတော့ခါဖရာသခင်နှစ်သက်တော်မူတနည်းအမျိုးသမီးတယောက်ပြူလေသမားမှာစေတနာစိတ်เนาะစေတနာစိတ်ကိုခဏခဏပြောနေရတယ်ကွာเนาะသိတယ်မလားဟိုခိုင်းမှလုပ်တဲ့စိတ်ပါဖြစ်လဲမဟုတ်ဘူးအထဲကဖြစ်ပေါ်တယ်ပါဖြစ်လဲစိတ်တို့ကောနံပါတ်1တုတ်တန်73 4တွင်အမျိုးသားတယောက်ပြောကြအောင်ပြင်းသောသူသည်မိသည့်ရလတ်ကိုရသည်အမျိုးသားတယောက်အဖေအရာမှာအဲတောင်းတမနော်စိတ်ကူးတော့ယင်နေတော့ကွာဒါဖြစ်လာလားမဖြစ်လာဘူးစိတ်ကူးပဲယင်လို့ရတယ်နော်နံပါတ်1မိကဲသို့သောသူသည်ဝိညာဉ်ရေးရဘက်တွင်ကြီးထွားမီနီအေးလုံးတော့ပြရနော်ဆိုတော့မနေ့အစိုးထားဘာလုပ်လဲစမ်းသာဖတ်တယ်ပြီးဘာလုပ်လဲစစ်တော့နော်စတာတာဝိညာဉ်ရေးဘက်မှာအချိန်ပြောင်းဖြစ်လဲပြီးရင်ဝိညာဉ်ရေးမှာဘာဖြစ်လာမလဲကြီးပွားလာမှာကနမ3ခေစကီမင်းဆောင်ရွက်တော်အရာများသည်မိမြအောင်မြင်မှုရှိသည်။အမျိုးသမီးတယောက်တော့ပြော603 7 21မှာကြပြောကြောင်းပြုလေတမားမှာဘာဖြစ်လဲအောင်မြင်တယ်ကဲထပ်ပြောအဘယ်ကြောင့်ဒီဘယ်ကြောင့်ဒီအဲ့ဒါသူပြေရကန်သူတပြေဘာပဲကြောင့်နိစိတ်နှုတ်ကျွေးမနဲ့
စိတ်နှုတ်ကျွင်းမဲ့ဘုရားဘာဖြစ်လဲကိုးစားတယ်ဘုရားကိုနော်သူကစိတ်နှုတ်ကျွင်းမဲ့ဘာဖြစ်လဲကိုးစားတယ်စိတ်ကတ်တယ်နော်သူရဲ့စိတ်ရာဘုရားကိုစိတ်နှုတ်ကျွင်းမဲ့ဘာဖြစ်လဲစိတ်ကတ်နော်နော်ဘုရားကိုစိတ်ကတ်တယ်ကရမလေးပြင်းတော့သူနဲ့ပတ်သက်ပြီးစံစာကမိတို့ပြောထားတနည်းညီကိုညို့နော်တက်ဘယ်လိုပြောရလဲပြင်းတဲ့သူနဲ့ပတ်သက်ပြီးစံစာဟုတ်လားတတ်မဲ့၍မရာနော်ပြင်းကြီးတဲ့လူကတတ်မဲ့ခြင်းတော့ရှိလားရှိတယ်ဒါမဲ့ဘာရလဲဘာမရောပြီးဘာဖြစ်သွားမလဲသေဖို့ပဲရှိတယ်နော်တတ်မဲ့ပြီးဘာဖြစ်လဲသေသွားတယ်ကဲမြို့မိတယောက်တုတ်တန်16 9တည်ရသမီးဖြစ်ရောဖြစ်ရတုတ်တန်16 9เอ้ยมิมิอุษาบาဖြစ်เสร็จแล้วฉินนี่กုံเสร็จพี่เนาะสอเยแก้ตรงหลูเว้ยบ่อีบาဖြစ်เลยเปียวๆทัวร์เนาะตู้มาชื่อဥษาตะพี่บาဖြစ်เลยกုံๆทัวร์โอ้ลูยบาဖြစ်เลยตะคู่ยาวลูยบาဖြစ်เลยตะคู่ยาวลูยตะคู่ยาวยาวๆเนี่ยบาဖြစ်เลยเอ้กုံๆทัวร์ตัวอลุบ่มาลุบตาหรอมะมีบาอมวยไปได้แล้ว तू บาลุบเลยเอ้ยทายซายาวบาဖြစ်เลยซาတော့บาဖြစ်เลยปิสิเดตะคู่ๆบาဖြစ်เลยကုန်ကုန်သွားတယ်ကနမတော့မြို့သားတယောက်ဒေသနာ30 18ညီကိုကျော်ကျော်အေးပြင်းတဲ့သူအရင်ဘာဖြစ်လာတဖြည်းဖြည်းဆွေးမြေ့သွားတယ်နော်ပို့ပြီးတော့ခိုင်ခန့်လာတာမဟုတ်ဘူးနော်ပို့ပြီးဘာဖြစ်လဲဆွေးမြေ့သွားတယ်ကဲအော်ဆာဒါလီဖတ်ကြည့်အောင်အောင်မြင်သောပုဂ္ဂိုလ်ကြီးများသည်တမဟုန်ချင်းတွင်အထွတ်ထိပ်သို့ရောက်ခဲ့သည်မဟုတ်သူတို့၏အပေါင်းဖော်များအေးအေးဆေးဆေးနေချိန်တွင်သူတို့သည်အပင်ပန်းခံပြီးကြိုးစားခဲ့ကြသောကြောင့်ဖြစ်သည်နော်တမဟုန်ချင်းဘာဖြစ်လဲနေညင်းကြခြင်းအပေါ်ရောက်သွားတာမဟုတ်သူတို့တတ်တာမှာပါရှိခဲ့လေအေးသူတို့အချိန်များစွာကိုကြိုးစားအားထုတ်ခဲ့တာတွေ့ရတယ်ကနမငါအဖေခိုင်ငါငယ်ဆန်ငါဆက်ကြောက်ကိုစဉ်းစားစဉ်းကျင်ပါနံပါတ်1ပညာရှိသောခရိယန်သည်မိခဲ့သို့ကျင့်ဆောင်မိနည်းစစ်စစ်မြင့်မြင့်ကျင့်ဆောင်ရမယ်နော်ပေါ်ပေါ်ဆဆအသက်ပါဖြစ်လဲမရှင်းအောင်နံပါတ်2အချိန်နဲ့ပတ်သက်ကျွန်ုပ်တို့ဘာလို့သင့်သနည်းအချိန်ကိုအတိတ်ပဲအချိန်ပါဖြစ်လဲမဖြုံးနဲ့ဟိုမှာចောင်းသားဖြစ်နေပါဖြစ်လဲចောင်းစာချက်TV ပဲထိုင်ပါပြီလေမကြည့်နဲ့ဒါကိုဆိုလိုတာကိုယ့်အချိန်ကိုမလုပ်အောင်မလဲရွေးနှုတ်အောင်ចောင်းစာကြက်ဖို့ပါပြီလေအချိန်ရွေးနှုတ်တာတို့နေ့ဝิญญေရမှာလေကျွန်တော်တို့ကအလုပ်လုပ်ရတာရှိလားငွေရှာရတာရှိလားရှိတယ်ဒါပေမဲ့ကျွန်တော်ဘာလုပ်ဖို့လို့လဲအချိန်ကိုရွေးနှုတ်ထားရမယ်ဘာအတွက်အချိန်ရွေးနှုတ်အောင်မလဲចန်းစာဖတ်ဖို့စုပါပြီလေတောင်းဖို့ဖျားနဲ့အချိန်ယူဖို့နှုတ်ဘတ်တော်ကိုလေးလာဖို့အချိန်ပါပြီလေရွေးနှုတ်အောင်ဆိုတော့မင်းတို့အလုပ်တွေရှိလားရှိလားမင်းတို့အလုပ်တွေလုပ်နေလားဒီ3လတန်တော့မင်းတို့ဘာလုပ်ရလဲမဟုတ်လေမင်းတို့အလုပ်ဘာလုပ်ထားရလဲမဟုတ်လေအလုပ်ကိုဘာလုပ်ထားရလဲလို့အေးလေအဲ့ဒါကိုပြောတာလေအလုပ်ကိုဘယ်လိုပါပြလဲနားပြီးတော့မှဒီမှာလာအချိန်ပြီးတယ်ဆိုတာဘာအချိန်ပြီးတာလဲဝိညာဉ်ကြီးရတဲ့အချိန်မှဖြစ်လဲပြီးဆိုတော့ဒါဘာကိုရွေးနှုတ်တာလဲဟုတ်တယ်မင်းတို့လူမျိုးဗမာနိုင်ငံသားတွေအများကြီးရှိတာပဲလေဟုတ်တယ်မလားခရိယန်လို့ခေါ်တဲ့သူတွေအများကြီးပါပြလဲရှိတာပဲလေဒီလိုအချိန်ပြီးလားမပေးဘူးလေဒါကိုပြောတာเนาะဒါဆိုမင်းတို့ဒီ3လောက်မင်းတို့ဘာလုပ်ထားတာလဲအချိန်ကိုရွေးနှုတ်ထားတာเนาะဆက်ပြီးတော့ရွေးနှုတ်ဖို့ရှိသေးလားရှိသေးတယ်เนาะတင်တန်းပြီးသွားတယ်မပြီးသေးဘူးเนาะကနမတော့အဖေเจ้าဒီဆော့ခေကလာကြီးကပိုကောင်းလာလားဆိုးရုပ်လာလားအဲပိုကောင်းလာတယ်စမ်းသာဘာဖြစ်လဲမပြောဘူးပိုဘာဖြစ်လဲဆိုးရုပ်လာတယ်တိုးတက်မှုနဲ့အချင်းဆိုင်ရတာဘယ်လောက်กว่าလဲလေးပြန်နဲ့လိတ်လို့ပဲတဲ့လေပြန်နဲ့လိတ်ရဘာသူများလဲလိတ်ကဘာဖြစ်လဲတိုးတက်မှုကဘာနဲ့တူလဲလေပြန်ကြီးနဲ့တူတယ်တဲ့ခစ်ကလာတိုးတက်မှုကဘာဖြစ်လဲလေပြန်ကြီးပဲအချင်းစာရိတ္တကလိတ်လေးလို့ပဲเนาะဖြည်းဖြည်းသွားကနမလေးသိအချိန်ကိုပို့ရအချိုးရှိစွာအသုံးပြုနိုင်သည့်နီလန်တစ်ခုနှစ်ခုကိုရေးပါအကဲကွာအချိန်ကိုရွေးနှုတ်မယ်ဆိုရင်ဘယ်လိုသုံးမလဲအဲပညာရှိကဲ့သို့မပါလုံးပါလုံး
ဟုတ်လေအချိန်နဲ့ပတ်သက်ပြောတာဘယ်လိုလုပ်မလဲမတေးတဲ့မှာခင်ဗျာဘယ်လိုလုပ်မလဲခင်ဗျာအချိန်ဘယ်လိုသုံးမလဲဒါကိုပြောတာဟိုတရက်လို့ခင်ဗျာငွေကြီးပဲရှာမလားဒါမှမဟုတ်အချိန်ဖြုံးမလားစသဖြင့်ဘယ်လိုခင်ဗျာတရက်ကိုအချိန်ဘယ်လိုလုပ်မလဲအေးတရက်တရက်မှာခင်ဗျာဘာလုပ်ထားမလဲအချိန်စရာအချိန်စရာဆွဲမယ်ဆိုတာဖခင်နဲ့အချိန်ပေးဖို့ရှိတယ်အချိန်ချင်းတောင်းတောင်းအချိန်ပေးဖို့ရှိတယ်ဒါကိုပြောတာနော်ကဲချေငုံတံမိုးရှိစွာသုံးချနီးအော်ဖတ်ကြည့်ရနံပါတ်1ဥစားပေးဆောင်ရရမည့်အရာများကိုအစီအလိုက်ရေးချပါနံပါတ်2ရေးချဆုံးအရာကိုပထမဥဆုံးဆောင်ရွက်ပါမပြင်းပြတ်သေးသောအလုပ်များကိုဖျားရှင်ထ၌ယုံကြည်ခြင်းဖြင့်အနန္တပါနံပါတ်3သင်ရွေးချယ်ထားသောအလုပ်ကိုစိတ်နှလုံးအကျွင်းမဲ့ဖြင့်အာယုံစူးဆိုင်လည်းလုပ်ဆောင်တစ်ချိန်လေးအလုပ်တစ်ခုတည်းဟူသာလုပ်ပြီးရင်းအလုပ်ကိုသို့မဟုတ်ရင်းမချက်ထားသည့်အတွက်နော်ကျွန်တော်ချိန်စရာမှာဦးစားပေးတဲ့နေရောင်အရင်ဆုံးဘာဖြစ်လဲဦးစားပေးရမယ်နော်ပြီးတော့မှကျွန်တော်ဒီပြင်ပေါ်အစီအစဉ်နဲ့ကျွန်တော်လုပ်မယ်လုပ်ရင်လည်းကျွန်တော်တို့ကဟိုလုပ်လို့ဒီလုပ်ဘာဖြစ်လဲမလုပ်အောင်မြန်မာစကားကြီးမဟုတ်ဆက်ဆက်ဒီဆက်ဆက်ဆိုဘာမှထိရောက်မှုမရှိဘူးနော်ဒီစိုက်မှမှဘာဖြစ်ရလုပ်ဖို့လိုတယ်ပျောက်ဆုံးခြင်းကိုဖတ်ကြည့်အောင်မြန်မာနေ့ကဆိုရွှေပြောင်းရင်ငွေပြောင်းရင်ရှာလို့ရလားအချိန်ပြောင်းရင်ရှာလို့မရအောင်เนาะဘယ်လောက်ပေးပြီးရှာလို့လုံးဝမရအောင်ဒါကနေ့အချိန်ကဘာတဲ့ပို့တမှုရှိတယ်ရွှေငွေထဲတမှုရှိတယ်เนาะနံပါတ်6တိုင်ရင်လိုက်သစ္စာရှိခြင်းရက်လက်ကအပယ်နီးအမျိုးသားတရားလို့ပြောကြအောင်မျိုးသားတရားလို့သစ္စာရှိခြင်းရက်လက်ညီလေးပြောကြအောင်အပြစ်တင်ခွင့်ကိုသူရှာလို့ပါပဲလေမရဘူးเนาะ praise lord ကဲခုနှစ်ခရစ်တော်၏အစေခံနှင့်ဖျားသခင်နဲ့နဲသောအရာတို့ကိုစောက်ရှောက်ရသောဘာနာထိန်များသည်မိသည့်ရည်ချင်းမျိုးရှိရန်လိုအပ်သည်တစ်ကောလေးတစ်နှစ်အကောင်းဆုံးဖြစ်မှန်မြင်သာပါနံပါတ်1ဖတ်ကြအောင်နံပါတ်2နံပါတ်3နံပါတ်4ဘာဖြစ်မလဲသစ္စာရှိခြင်းเนาะဘာနာထိန်လို့ပြောရင်ဘယ်သူပဲခန့်လဲဟောเนาะကျော်အသိန်းတော်ပဲဖြစ်ဖြစ်เนาะအဖွဲ့စည်းမှာဖြစ်ဖြစ်ဘာနာထိန်မှရင်ဘာရှိတော်သူလဲသစ္စာရှိတော်သူနံပါတ်၈တကောခိုင်းရင်ကိုငွေ24 29နဲ့နံပါတ်၁ဖတ်ကြအောင်မိသည့်ချက်အရေးကြီးလဲမိန်းလေးတယောက်ပဲချက်ပြည့်မလားသမီးဖြစ်ကြတတ်မဲ့တဲ့စိတ်ဘာပဲလဲချုပ်တည်ရမယ်เนาะ praise lord ကနမနေ့စီကန်းရှိခြင်းသည်ဝိညာဉ်ရေးရပဲနဲ့အသုံးဝင်နိုင်မှုနဲ့ဆက်ဆက်မှုရှိပါသလားဆက်ဆက်လားဆက်ဆက်မှုရှိတယ်ကဲအော်ဆက်လေးဖတ်ကြည့်အောင်အေးเนาะတော့စကတ်တယ်လို့ပြောရင်စီကန်းရှိဖို့လိုလားလိုတယ်တော့တဏှာလုံးရင်တဏှာစီကန်းပါလဲလောက်ထားရเนาะတင်နှံလုပ်ပြီးတော့မှစီကံမထားဘူးဆိုရင်ဖြစ်ရံဘာဖြစ်လဲတော့ဖြစ်နေတိုးတက်မှုလုံးဝမရှိနိုင်ကဲနောက်ထပ်ခေါင်းစဉ်ငယ်လေးပါလဲဘာကြောင့်ဒုက္ခဆင်းရဲခံရသနည်းအကြောင်းရှိလားအေးဆင်းရဲဒုက္ခဆိုအကြောင်းရှိတယ်ဆိုတော့ကြည့်အောင်ဖတ်ကြည့်အောင်ဘုရားသခင်သည်ချမ်းသာခြင်းကိုဖျားပေးလားပေးလားလိုရလားလိုရဆင်းရဲခြင်းကိုပေးလားဘာဖြစ်လို့လဲလိုရတယ်เนาะချမ်းသာခြင်းကိုပေးတဲ့ဖျားဆင်းရဲခြင်းလည်းဘာဖြစ်လဲပေးတတ်တယ်เนาะဒါသိရနံပါတ်6လူကာ6 22 23ကိုစဉ်းစားဆင်ခြင်ပါနံပါတ်1เนาะဆင်းရဲဒုက္ခဆိုတာမျိုးစားအမျိုးမျိုးရှိတယ်ဒါပေမဲ့ယုံကြည်သူတယောက်အနေနဲ့ဒီကဘာပေါ်မှာနေရင်ဘလို့ဆင်းရဲဒုက္ခမျိုးကိုကြုံတွေ့နိုင်တယ်လေညီလေး
บาเจ้าเลยบดุเจ้าเลยคริสต์โตจองบาเปเลยซินเยดุขะศีลาศีเรนัมเบอร์1มีดูตုတ်เปลี่ยนตินตนีตะมีบรตုတ်เปลี่ยนวันเหมี่ยวดอซิ่งเนရွှင်လန်းခြင်းရှိရမယ်တကယ်တော့ဆင်းရဲတက်ခွာရောက်ဝမ်းမြောက်ဆရာရှိလားမရှိဘူးလေဒါပေမဲ့ဘယ်လိုတုတ်ပြန်ခိုင်းလဲဝမ်းမြောက်ရွှင်လန်းခြင်းတုတ်ပြန်ပါနံပါတ်3ခရစ်တော်ကဘီသည့်ဂတိပေးထားသနည်းအဲတော့တော့တီးမင်းတို့အကျင့်ပါသွားမယ်ဆိုတော့ဒီအကျင့်ကိုပြောတာเนาะတီးမှာဖြစ်လဲပါသွားမယ်အရာတွေဆိုတော့အဲ့ဒါကိုပြောတာရှင်းတော့မလားဂတိကဘာကြီးပေါ်မှာခရစ်တော်နာမကြောင့်ဆင်းရဲဒုက္ခအကဲ့ရခံထားပြီလားခံထားပြီအဲ့ဒီအခံထားတွေညာသိရင်ပါပြီလေပါသွားမယ်တဲ့ကောင်းကင်မှာအကျိုးရှိလားရှိတယ်ကတဆယ်တိပိနေ20 21နိုင်နံပါတ်1ဖတ်ကြည့်အောင်နောက်ဆင်းရဲဒုက္ခဆိုတာ2မျိုးရှိတယ်အပြစ်လို့လို့ဆင်းရဲဒုက္ခရှိသလိုဖယားသခင်အတွက်ဆင်းရဲဒုက္ခခံခြင်းရှိလားရှိကဒီနေရာနှစ်ခုမှာဘယ်ရပိုကောင်းလဲအေးကောင်းမှုစွာပြည့်၍ခန္ဓာစင်းညာဘာဖြစ်လဲဘာကြီးကောင်းတယ်နမနိအဘယ်ကြောင့်ကျွန်ုပ်တို့စင်းရဲဒုက္ခခံရသနည်းအဘယ်ကြောင့်ကျွန်ုပ်တို့စင်းရဲဒုက္ခခံရသနည်းခေတော်အေးအကြောင်းရှိလားစင်ခံအကြောင်းရှိလားဖြောက်မှတ်ခြင်းကြောင့်ပါပဲလေစင်ရခံတယ်ပါရမောလားဘာကြောင့်လဲဖြောက်မှတ်ခြင်းကြောင့်စင်ရခံရတာနံပါတ်3သခင်ယေရှုသည်ကျွန်ုပ်တို့အတွက်ဘာထားခဲ့သနည်းဘာပုံသက်တယ်လဲဘာပုံသက်တယ်လဲတိကျပြောလေဘာပုံသက်တယ်လဲဟုတ်လေတရားပြောတယ်အဲ့မှာစကလုံးပါတာပဲစကလုံးပါတယ်လေဘာလဲဒီမှာလေဘာလဲအဲ့လေစကလုံးတိကျပါတာပဲကျွန်တော်ဟိုပုံသက်တည်ဆိုတော့ဒီမပြည့်စုံလေပုံသက်တည်ဆိုစကလုံးမပြည့်စုံလေဘာပုံသက်တည်လဲခြေတော်ရာကိုဘာဖြစ်လဲရှောက်လိုက်ခြင်းကပုံသက်တည်ကိုပြောတာခဏကျွန်တော်ဖျားနေပတ်သက်ရင်ဘာပဲစိတ်ဝင်စားလဲလာသူပြောနေပြီကောင်းကြီးဆိုဘယ်ကပေးတာလဲလက်ကလက်ပေးတယ်နော်ဖခင်ကိုကောင်းကြီးပေးတာစိတ်ဝင်စားလားအဲလက်ဖခင်သခင်ကဘာလဲလက်တော်အပြည့်ကောင်းကြီးပေးတယ်အဲဘာအောင်စိတ်ဝင်စားအောင်လဲအဲခစ်တော်ရဘာဖြစ်လဲခြေတော်ရောရှောက်လိုက်ခြင်းစိတ်ဝင်စားအောင်ကဲလက်ကိုစိတ်ဝင်စားရင်ဘာစိတ်ဝင်စားအောင်မလဲခြေတော်လည်းဘာဖြစ်လဲစိတ်ဝင်စားအောင်မယ်နော်ဖခင်သခင်လက်လည်းရှိတယ်ခြေတော်လည်းရှိတယ်နော်မင်းနော်ကောင်းကြီးပဲမျောလင်းတယ်နော်ခြေတော့မပါတယ်ဖះမဟုတ်နော်ခြေတော့လည်းပါတယ်နော်လက်နဲ့ပတ်သက်ဖះပြောလားလက်နဲ့ပတ်သက်တဲ့အကြောင်းဖះပြောတာလားပြောတာလေဖះသခင်လက်တော်ကဘယ်လိုဆိုပြောတာလားရှိတယ်ငါလက်ထဲမှာရှိတဲ့သိုးတကောင်များလက်စည်းချင်းတို့မရောက်ငါလက်ထဲမှာအဘယ်သူများနှုတ်ယူလို့မရပြောတာလားအဲလက်ပါတယ်ဖះနော်ပါပါသေးလေခြေတော့လည်းပါတယ်သတိထားနော်အဲ့ဒါစတဲ့သခင်ယေရှုသည်ရင်စဲသူကိုမိခဲသူတုတ်ပြန်သည်တိပိနေ23အကောင်းဆုံးဖြစ်ကိုမြင်သားပါကတိဖတ်ကြအောင်တိုင်းဆွဆွဲသည်နမနိနမတုံနမလေးရုပ်အဲ့ဘာနမဘလောက်လဲသူတို့စောကားခြင်းယင်မနစ်ဆက်ခြင်းကိုငြိမ်ဝတ်စွာခံခဲ့တယ်ပြန်လုံနိုင်တဲ့တကူရှိလားရှိတယ်လေသူပြောပြီးငါခေါ်လိုက်ရင်ဘာလာမလဲကောင်းကင်တမန်နော်ခတိသင်္ချာမကလာမယ်ဒါပဲလုံလားမလုံဘူးနော်ခေရှာယ52:7မှ53:7တွင်ခရစ်တော်ကိုဒုက္ခဝေဒနာခံရသောအစေခံကြုံဖြင့်ပေါ်ပြထားသည်ကဲ7:2တော့ဒုက္ခဆင်းရဲခံရခြင်း၏မူလအကြောင်းရင်းတစ်ခုကအဘယ်နည်း။ဘာလဲ?ရွေးကောက်ခြင်းခ
ခံရတော့ကြောက်ဖြစ်တယ်เนาะဘယ်သူရွေးကောက်ထားလဲဒီလောကထဲကနေဘုရားကျွန်တော်ဘာဖြစ်လဲရွေးကောက်ထားတာเนาะဘယ်တဲ့ရွေးကောက်ထားလဲလောကထဲကတကယ်ကျွန်တော်လောကသားရဲ့နဲ့ကျွန်တော်ရဲ့အသက်ရှင်မတူလားမတူသူသူကကျွန်တော်ဘာလုပ်တော့မလဲအေးဘုံမယ်ပြီးဘာဖြစ်လဲဆန့်ကျင်မယ်เนาะ73ကဲဆင်းရဲဒုက္ခတွေမှာယူချက်ရှိလားရှိတယ်ကဲဟေပြဲစနစ်6အမျိုးသမီးတယောက်ဘာရောက်ဆင်းရဲဒုက္ခတွေ့ရလဲဟမ်ဖယားကချစ်လို့ဘာလုပ်တာလဲစုံမာတယ်ချစ်လို့စုံကဲမျိုးသားတယောက်ယောဟန်15နှစ်ပါပြီးပါပြီလေအသီးအသီးတာပြီးပါပြီလေသီးဖို့ဖြစ်တယ်နံပါတ်3အမျိုးသမီးတယောက်ယုံကြည်ခြင်းကိုစစ်ကြောစုံစမ်းခြင်းဖြစ်တယ်ကိုယ့်ရဲ့ယုံကြည်ခြင်းကိုစစ်ကြောပြီးတာเนาะနံပါတ်4အပြုံးသားတယောက်တိခန့်ခြင်းစိတ်ကိုဘာဖြစ်လဲတိုးပွားစီเนาะတိခန့်ခြင်းစိတ်တိုးပွားဥယင်မူသည်ဖတ်ကြည့်အောင်ဥယင်မူသည်အပင်မမလိုအပ်သည့်အကန့်ခဲများကိုခုတ်တွင်ရှင်းလင်းနေချိန်၌ပင်နှင့်အနီးဆုံးနေရာတွင်ရှိနေသည်ဥယင်မူရဲ့ရည်ရွယ်ချက်ကဘာအတွက်လဲအပင်နမင်းကိုအဲမလိုရတဲ့ကိန်းတွေခုတ်ပြီးတော့အသီးသီးဖို့အတွက်ဒါကတိကျွန်တော်သက်တာမှာမလိုရတဲ့ຢာရှိလားအဲ့ဒါတွေခုတ်တဲ့အတွက်ကြောင့်ကျွန်တော်နားလားနားတယ်ဖះအနည်းဆုံးမှရှိလားရှိနေတယ်နော်အနည်းဆုံးမှရှိအဝေးမှမဟုတ်ဆက်လေးခံတော့ကကျွန်တော်တို့မထားအပ်သောသဘောထားနဲ့အပြုမူမှာအပယ်နည်းယောမစနစ်စကိုပြင်မရရနံပါတ်1ပါလဲနံပါတ်2နံပါတ်3ဘယ်ချက်လဲ3နဲ့3ဘယ်ချက်လဲမထားအပ်သောမထားအပ်သောသဘောထား3လား2လား3လားအာမင်းတော့အဖြစ်အဖြစ်အဖြစ်နံပါတ်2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 ကလေးစားခြေလိုခြင်းစိတ်သဘောပါဖြစ်လဲမရှိရဘူးတဲ့။ဘာကြောက်လဲအဘယ်ကြောက်နည်းအဘယ်ရောက်နည်းဖယားသူပါဖြစ်လဲစင်ကိုကအဝါကအနိကပြရစရာလို့လားမလို့ကိုကဒိုင်းသူကြီးလားဘောလုံးသမားလားကိုကဘောလုံးသမားလေကိုကဒိုင်းသူကြီးမှမဟုတ်တာဟုတ်တယ်မလားဒိုင်းသူကြီးမဟုတ်ကိုကဘောလုံးသမားဟုတ်တယ်မလားသွားမပြနဲ့အဝါကတည်းအနိကတည်းနော်ဘယ်သူပြပေးမလဲဖယားပြမယ်ဆက်ကများသည့်ဒုက္ခဆင်းရဲခြင်းကိုမိတို့သဘောထားသနီးကဲမြို့သမီးတယောက်မောရှေဘယ်လိုသဘောထားလဲပါလဲတာပြီးမြတ်တော်စီစဉ်ကျွန်တော်သဘောထားနိုင်မလားမောရှေလူဟမ်ထားနိုင်မလားနော်ငါတာပြီးမြတ်တော်စီစဉ်ပဲနန်းတော်ကြီးကငါဆွတ်လိုက်ပြီနန်းတော်ကြီးကဘာဖြစ်လဲဆွတ်လိုက်ပြီဒါတာပြီးမြတ်တော်စည်းစိမ်ပဲသဘောထားနိုင်မလားဘယ်လွယ်မလဲကျွန်တော်တို့နန်းတော်ပဲကြည်နေတာဟုတ်မလားဘယ်ချိန်ကနန်းတော်ရောက်ဖို့လောက်အောင်လဲစဉ်းစားနေတယ်နော်စိတ်ကဘယ်ရောက်နေလဲနန်းတော်ရောက်နေတာမောရှေဘာဆွန့်လိုက်လဲနန်းတော်ကိုဆွန့်ဘသူနဲ့အတူဆင်းတော့ကခံလဲသူ့လူမျိုးနဲ့အတူဆင်းရခံခြင်းကိုအသာကြီးမြတ်တော်စည်းစိမ်ကနမနီယောဘဘယ်လိုသဘောထားလဲယောဘအဲဖះပေးလို့ရတယ်ဖះဘာဖြစ်လဲယူသွားပြီထပ်ပြောမယ်ကျွန်တော်တခါပြောပြီးထပ်ပြောမယ်ယောဘကဖះပေးတဲ့ကောင်းကြီးမင်္ဂလာနဲ့ကောင်းကြီးပေးတဲ့ဖះဘယ်ဟာတမိုးထားလဲနော်ဖះပေးတဲ့ကောင်းကြီးမင်္ဂလာထက်ကောင်းကြီးပေးတဲ့ဖះတမိုးဘာဖြစ်လဲထားတယ်သူစမှာရှိတဲ့အရာတွေအလုံးဘသူဆရာလာလဲသူသိတယ်ဘသူဆရာလာလဲဟုတ်ဘသူယူသွားလဲဖះသခင်ဘုံကြီးပါစေတည်းအာမင်။ဘာမှဖျားသခင်ပေါ်မှာအပြစ်မြင်လားမမြင်ဘူး။နောက်တယောက်တမန်တော်များဘယ်လိုဘောထားလဲ။ဟေးအဆက်ကွဲခြင်းကိုခံထိုက်တယ်လို့ဗာစိတ်နဲ့ထွက်လာလဲ။တို့တရားစကားကြားသောအခါတမန်တော်တို့ခေါ်၍အလူငွေပေးလား။ခေါ်၍ထမင်းကျွေးလား။ခေါ်၍ဘာလုပ်လဲ။ရိုက်တယ်နော်တရားဟောပြီးအလူငွေရလားတရားဟောပြီးအရိုက်ခံရလားတရားဟောပြီးအရိုက်ပဲခံရတာဒါပေမဲ့သူတို့စိတ်တွေကဝမ်းမြောက်လားဝမ်းမြောက်တယ်
Amen. 드리 판. 드로비고. 콜레바. 저번에 뼈비노. 드리 판. 아, 세비 띠도라. 수당비마 띠도라. 에, 고, 니만 니세트 띠도리. 세비로, 쨍비로 마마 띠도라. 수당비바빌레. 띠도라. 남아, 볼루. 볼루. 마마나. 마, 뷰부. 생도가 빠마나 빠바리 봐. 계속 가는 거 봐봐래. 빠바리. 아빠마 아빠마 봐야 말래. 아투이 시래. 봐 아투이래. 두가 두가 찬다 봐봐래. 아투이 봐. 생도가 봐래. 빠 빠바리 봐. 나 계속 가는 거 봐라. 너. 저 민호 알로 말라. 아 민호 아구 아투이 피네. 너 생도가. 아빠마 야마 빠바리 피네. 너. 아멘. 그 빠지어. 그는 우크리아 며디. တို့ကဆင်းရဲခံရခြင်းအတိုင်းမသိကျွဲဝချမ်းသာစုခြေစုကိုရမိဖြစ်ကြောင်းသိကြခံတိုက်တော်သူများဖြစ်တတ်မှတ်ခြင်းခံရတော်လဲသူတို့ဝမ်းမြောက်ကြမပူမပေးနှွေးုံများသာရှိသောကျွန်ုပ်တို့မှမူမိသည့်ဆင်းရဲဒုက္ခမျိုးကိုများမခံလိုကြပေအကြောင်းရင်းမှာကျွန်ုပ်တို့ရသောဘုရားသခင်ကောင်းကြီးမင်္ဂလာကိုမျောလင့်ခြင်းမရှိသောကြောင့်ဖြစ်သည် ကျွန်တော်တို့ဤမမနမိုက်မဲမှုနှင့်အာနေခြင်းများကြောင့်ခံရသောဒုက္ခဆင်းရဲဒဏ်ကိုပင်ကျွန်တော်တို့မခံနိုင်ကြ။ကြည်စမ်းနောက်တော့မလား။ကေပိုးပေးရတဲ့တတ်တာနဲ့ကျွန်တော်တို့နဲ့နော်ဒါသင်ခန်းစာယူရမှာ။ကစချောင်းဒုက္ခဆင်းရဲခံရခြင်းမိသည့်အရာပေါ်ထွက်လာသည်။အမျိုးသားတယောက်ပြောဟိပြဲစနစ်စတစ်ဘာပေါ်ထွက်လား? အချိုးပါချိုးလေဖြောက်မှတ်ခြင်းအချိုးအရင်တက်ခြင်းနဲ့စပြောင်းမှတ်ခြင်းကဲမြို့သမီးတယောက်နှစ်ကောဆက်နှစ်ကောတဲသုံးလေးပြသမီးပြောနှစ်ကောတုတ်တက်ဟမ်တက်တာခြင်းအမျိုးမျိုးเนาะတက်တာခြင်းမျိုးမျိုးကဲညီကိုတယောက်ညီကိုအမ36 69 69ဟမ် ပါထွက်လာအဲပြားဒိတ်တော်တိုင်းအသက်ရှင်ပါပြီအရင်တော့သူဘာဖြစ်နေလဲလမ်းမလမ်းလွဲလားမန်နေလားလွဲနေလားလွဲနေတဲ့အချိန်မှာဘာတွေ့ရလဲဆင်းရဲဒုက္ခလွဲတဲ့အချိန်မှာဘာတွေ့ရလဲဆင်းရဲအဲ့ဒီဆင်းရဲဒုက္ခသူ့ဘယ်ပြန်ဖို့ပေးလိုက်လဲအေးလမ်းမှန်တနည်းအားဖြင့်ဘုရားသခင်နှစ်သက်တယ်လမ်းကိုဘာဖြစ်လဲဖို့ပေးလိုက်တယ်အဲ့ဒီပုံမှာသူဘာလုပ်လဲဂျေဇုရော ချင်းမွားနေအကျွန်ုပ်ခံရတော့စင်ရဲ့ချင်းဒီဂျေဇုရောជីလာပေဤဘယ်ပုံမှာချင်းမွားနာလဲခံရတယ်ဗာဖြစ်လဲစင်ရဲ့ချင်းကြောင်းလဲပြီးတော့မှကျွန်တော်ညီကိုတယောက်ရှိတယ်ကွာကြောင်းလဲပြီးမှသူအရက်တောက်တာဖះသားဖြစ်ပြီလားဖြစ်ပြီးမှသူဘာလုပ်လဲအရက်တောက်ပြောလို့လဲဗာဖြစ်လဲမရအောင်အတော့နေပဲမှနေတာတနေ့ဆက်ကဆိုင်ဘင်းစီးတယ်ကွာ ဆိုင်ဘင်းစီတော့သူအရက်လဲပါပဲလဲမူးနေတာเนาะဆိုင်ဘင်းကလဲစီးအရက်ကလဲမူးပြီးတော့မြောင်းနဲ့ပြုတ်ကြဆိုင်ဘင်းလူရပါပဲလဲပြုတ်ကြပြုတ်ကြပြီးတဲ့ခါကျသူ့ဆက်ကခိုင်သွားတယ်ကွာသူကဆက်ကြီးကတောင့်သွားတယ်သူ့ဆက်ကြီးကဟိုဟိုဘက်ကခေါ်ပြီးဘာလုပ်ရလဲဒီကလုံးလဲရတာကောင်းလဲလို့ပြောဒီကလုံးကလဲရဟိုဘက်ကခေါ်ပြီးဘာဖြစ်လဲဒီကလုံးဆက်ကပါဖြစ်လဲတောင့်သွားသူကဘာပဲကြည့
်ရှောက်ပါပြောထားပြီးသားเนาะဒါပေမဲ့သူနားထောင်လားနားမလား तू လွဲနေတာဟုတ်တယ်မလားအခုမှသူဘာဖြစ်လဲတဲ့သွားတယ်เนาะအဲ့ဒါမျိုးအခုမှတဲ့ရောမလို့အဲ့ဒီချိန်ဆောက်အောင်မလားမဆောက်နဲ့เนาะအဲ့ဒီချိန်ဆောက်ကဲဖျားသခင်လူတော်ကိုရှာဖွေခြင်းကဲဖတ်ကြအောင်ပြည့်ရတဲ့တော်တွေခုနတစ်ချက်ကြံခဲ့တယ်ခုနတစ်ချက်ကြံခဲ့တယ်မလားနော်နှစ်ခုနလေးစေနှုတ်ကခံခြင်းပေါ်ထွက်လာခြင်းနှစ်ကော၄ဆက်ကွန်ဘာပြောလဲ
နေဆာထာရဘုံအသေးအတွက်ဖြစ်တယ်နော်ဆောဖျားသခင်လိုတော့ရှာဖွေခြင်းအတွက်ကိုကျွန်တော်ကြည့်ရအောင်နော်၁၆ဖျားသခင်သည်ကျွန်ုပ်တို့ကိုလမ်းပြရန်မိသို့ဂတိပေးထားသနည်းအမျိုးသမီးတယောက်ဘလိုဂရီပြရလဲဆလာ30နှစ်ရှစ်မှာအဲဟုတ်ကဲ့နော်တော်ချမ်းသာတိုင်းပြောနေတာနော်နားထောင်နော်သိဦးငါဘာဖြစ်လဲတွင်တင်ပြီတဲ့ဟုတ်တယ်မလားဆိုရင်ကျွန်တော်ဘာခံယူရမလဲတွင်တင်မှုကိုခံယူရမယ်တွင်တင်မှုခံယူပြီးဘာရမလဲအဲပြညွန်မယ်ဘဲသွားဘာလို့ပြညွန်မယ်ကဲမြင်ပြီလားသွားမယ်နေရာမြင်ပြီလားလောက်ရမယ့်နေရာမြင်ပြီလားကဲနောက်ကဘာလိုက်လာမလဲအေးအဲ့ဒီအလုပ်အဲ့ဒီနေရာမှာသိဦးဘာလို့မလဲကြည့်ရှုကြည့်ရှုမယ်အစာခေါင်းပါသည့်ကာလနဲ့ဝါစွာချွေးမယ်အေလိယဘယ်သူခိုင်းလဲဖခင်ကခိုင်းတယ်ဘယ်သွားခိုင်းလားခိုင်းတယ်သူသွားလားအဲ့ဒီနေရာမှာဖခင်သူ့ဘာလို့လဲကြည့်ရှုဖြူစုတယ်အာမင်ဆက်ချက်ဖခင်တကယ်လိုတော်ကိုနားခံရခွန်အားကိုမိသည့်နေရာမှာရရှိတယ်ကိုကျော်လင်းဘယ်ရရှိလဲခွန်အားဘယ်ရရလဲဖရားဘုသူအပြစ်လဲခရစ်တော်အပြစ်ခတ်သိမ်းတော်အမှုကိုငါတတ်နိုင်ဤရှင်းတယ်မလားနော်ဆောဖဲရိုက်ခြင်းနဲ့စိတ်ကိုဘာဖြစ်လဲခရစ်တော်ကနိုင်လားနိုင်ပါတယ်ဖဲရိုက်ခြင်းစင်နော်ဆိုတော့၃လတော့သူဒီမှာလာရှောင်းနေတာမဟုတ်ဘူးဗျာနော်၃လဖဲလာရှောင်းနေတာမဟုတ်နော်၃လဖဲလာရှောင်းတာတော့မဟုတ်ဘူးဗျာနော် तू ကတည်သွားပြီလားတည်သွားပြီအာမင်အပစံလည်းကုန်လို့ပါနော်ပစံရှိလဲပြီးသွားပါပြီနော်ပွဲရပြီးသွားပြီကနမစကူဖျားတကြီးအလိုတော်ကိုတွေးရှိရန်အရေးကြီးဆုံးသောအချက်များကအဘယ်နည်းအမျိုးသမီးတယောက်ကပြောပါသမီးအေးနော်လောကီပုံနာမဆောင်ဘဲနဲ့စိတ်နှုံသက်ကိုပြင်ဆင်ကိုကိုဘာလို့မဖျားကိုစက္ကရံကိုကိုရဲ့ခန္ဓာကိုစက္ကရံနော်ဖျားသခင်ဘာလို့ရမလဲစက္ကထားရမှာကိုတော့လူရှိတဲ့အတိုင်းပါပဲလေဖြစ်စီပါကဲဩကစာသလိဖတ်ကြည့်အောင်ဖျားသခင်လူတော်ကိုနာခံရအသင့်ရှိပါကလူတော်ကိုရှာရအခက်ခဲကိုကျော်လွန်သွားပြီဖြစ်သည်တချို့ကတော့ဖျားသခင်လူတော်ဘာညာဂိူးမဆိုင်တာရှိတယ်ပေါ့နော်ဒါပေမဲ့အလိုတော်ရှာတဲ့သူကိုတော့ဖျားပါပဲလေအလိုတော်ဖော်ပြနိုင်လားဖော်ပြနိုင်တယ်ဆိုတော့သိရမှာเนาะဟုတ်ပြီကနစေဖျားသခင်လူတော်ကိုမိတို့တိနာလည်နိုင်ပြီးစိတ်ချနိုင်ပါသည်ညီလေးဟာဘာအပြင်းလဲအေးနှုတ်ကပတ်တော်အပြင်းပါပဲလေစိတ်ချနိုင်တယ်เนาะဘာနဲ့စိတ်ချနိုင်လဲနှုတ်ကပတ်တော်ကဲမြို့မိတယောက်ဖယားတကယ်လို့တော့တိရှိနားလည်ရန်ဘာလောက်ရအောင်မင်းနေသမီးဘာလောက်ရအောင်နောက်တစ်ချက်နမ27လေဖယားတကယ်လို့တော့တိရှိနားလည်ရန်ဘာလောက်ရအောင်မင်းနေဇာကုတ်တင်ငါလေဘာလဲအာတမျိုးဖြစ်နေတယ်ကဲပြောပါဦးသမီးပြောပါဦးပါလေဇာကုတ်တင်ငါလေဇာကုတ်တင်ငါလေမဟုတ်လို့သမီးဇာကုတ်တင်ငါလေပါလေပညာလေပညာလေမင်းတို့ဇာကုတ်တင်ငါခဏမေးနေဘာတောင်းခိုင်းတာလဲပညာပညာပညာရှိနော်ဘာရှိဖို့လို့လဲပညာရှိဖို့ပညာတောင်းရမယ်ကနစနစ်ယူဒာပြည်နဲ့ရှမာရီတဝိုက်တို့အိမ်ဝင်ကလေးတရားပြတ်နတ်သွားစေရန်ဘုရားသခင်သည်ဘာကိုခွင့်ပြုသနည်းဗျာပြင်းစွာသောညင်ဆဲခြင်းစင်မှာအရင်တော့သူတို့ဘာလုပ်ရလဲစုနေတယ်အဝေးထွက်လားမထွက်ဘူးအဝေးလုံးဝမထွက်ဘူးညင်ဆဲခြင်းလဲရောဘာဖြစ်လဲအာပြန်သွားပြီနော်အဲ့ဒါဘုရားသခင်အခွင့်ဘာဖြစ်လဲပေးလိုက်တာကနစတော့
ကျွန်တော်တို့ဟာလမ်းပြရန်နဲ့စိတ်ချမှုကိုပေးရမိသည့်အရေးကြီးသောနိလမ်းများကိုဘုရားသခင်အသုံးပြုသနည်းယောဟန်16:13ဘာသုံးလဲသန့်ရှင်းသောဝိညာဉ်တော်နံပါတ်1အဲတိုင်ပင်တဲ့သူပေါ့ဝိညာဉ်ရမှာဘာဖြစ်လဲတိုင်ပင်သောသူရှိရမှာနံပါတ်3အဲအလိုရှိမရှိကိုအတွင်းထဲမှာဘာခံစားရမလဲအဲအတွင်းထဲမှာဘာဖြစ်လဲညင်သက်ခြင်းတွင်နဲ့မှညစ်တဲ့ချင်းရှိရ။နံပါတ်၄ဖယောင်းစနှုတ်ချွေးမယ်ကိုးစားရမယ်။ဘာလို့ကိုးစားမလဲ။ဖယောင်းကိုကိုးစားရမယ်။ကဲအောက်ကစာသားလေးဖတ်ကြအောင်။စာရန်ဒီဖယောင်းသခင်မူကားပဲ့ပြင်လမ်းပြတော်မူ၏။ဒါကြောင့်ကျွန်တော်တို့အလင်းဆလိုပါပဲလေ။လောက်ကြဆိုနေเนาะဘာပဲဖြစ်ဖြစ်ဘုရားသခင်ကမှာမလုပ်အောင်လဲအရင်ဆုံးအေးအနံ့မယ်ဆွတောင်းပါအဖြေပါဖြစ်လဲရှားပါဒီယောက်ျားကိုငါယူဖို့ဘုရားသခင်လိုတော်ရှိလားမရှိလားဆန္ဒမစုံးနဲ့เนาะမလုပ်အောင်လဲဆွတောင်းဆွတောင်းအလိုမရှိပါဖြစ်လဲစွန့်ပလိုက်စွန့်ပလိုက်เนาะတမီးဘယ်လောက်ချက်လဲဟာဟိုရင်ဘတ်ကြီးကိုဖွဲပြရမလားဟုတ်လားဟိုကောင်းငယ်ချက်ကြီးပါဖြစ်လဲယူပြရမလားပင်လေပြင်းကြီးပါဖြစ်လဲကူးပြရမလားဒီစကလုံးတွေနဲ့ချွေနေရမလားမချွေနဲ့စွန့်ပလိုက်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 ယောက်ျားလေးသတိထားယောက်ျားလေးလည်းသတိထားလာတော့ရအချင်းဤလာတော့ရပါလေအချင်းဤယဉ်ကျေးတော့ရလဲစားခြင်းဘုရားသခင်ကြောက်ရွံ့တော်မိမမှုကနှစ်သက်ဖွယ်ဖြစ်တယ်မယားကိုရရင်ကောင်းတော့ရရတယ်မိမရရင်မပြောဘူးနော်မယားကိုရမှာကိုကြောခဲအောင်ကြောင့်လို့တော့ဗျာနော်ခဲရနေပြီဟုတ်လားကနစလေးနစလေးဖတ်ကြအောင်နစလေးဖျားသခင်အလိုတော်ကိုသိရှိရအောင်ပါကောင်းနှုတ်ချက်များနဲ့စီလိုသည့်ချမ်းပိုက်များကိုတွဲပေးပါနံပါတ်1ကဲဘာဘာကြောင့်ညနေကြိုက်လဲယောမစနစ်တနစ်ဟုတ်ပြီကဲဘေးနာရေးလိုက်နော်ယောမစနစ်တနစ်ကဲနမနစ်ဘုရားသခင်နှုတ်ကပတ်တော်ဆာလံ119:105-130ဟုတ်ပြီနမ3ဆွတောင်းခြင်းယာကုပ်1:5ဟုတ်ပြီအထောက်ကူပေးသောအခြေအနေများအထောက်ကူပေးတဲ့အခြေအနေတမန်တော်ရှိ1:4:5ကဲတန်ရှင်းသောဝိညာဉ်တော်ယောစ6:13ဝိညာဉ်ရေးပုဂ္ဂိုလ်နှစ်တိုင်ပင်ချင်းတုတ်တန်15:22စိတ်နှလုံးတွင်းညစ်သက်ခြင်းခေရှာယ30:18-3:21ဖျားသခင်ကိုယုံကြည်ကိုးစားခြင်းဆာလံ84:17တုတ်တန်3:5-6အဲ့ဒီကျမ်းကျုံးလေးဘာလို့ပြောမလဲတွဲပြလိုက်နော်တွဲပြရင်လည်းမင်းတို့အလွယ်တူမှတ်မိသွားပြီပေါ့နော်ခုနအချက်လေးတွေအလွယ်တကူသွန်မှတ်မိသွားပြီကဲအောက်ကအစားသားလေးဖတ်ကြည့်အောင်ရပ်ဖန်ရန်ခါလမ်းပြတတ်သည်အထက်ပါနီလန်အားလုံးနီးပါအညီတညွတ်တည်းလမ်းပြမှုကိုတွေးရပါကဘုရားသခင်လိုတော်ဖြစ်ကြောင်းပို၍တေချာပါသည်ဘုရားသခင်သည်နှုတ်ကပတော်နှင့်ဆန့်ကျင်၍ဘယ်သောအခါမှလမ်းပြမီမဟုတ်ကြောင်းစိတ်ချပါဒီအချက်လက်တွေအားလုံးကြိုက်ညီမကြိုက်မယ်နော်ဥပမာ3-4ချက်နဲ့အဖြစ်ရနိုင်လားရနိုင်တယ်နော်တချို့ကနစက်ငါဖတ်ကြည့်အောင်25အိမ်တော်ပြုခြင်းနဲ့ကဲလာပြီအိမ်တော်ရင်းနဲ့ပတ်သက်ရနော်အချက်တွေလာပြီကဲနံပါတ်1တုတ်တန်18:22အမျိုးသားတယောက်အာမင်နော်ယောက်ျားလေးစံချေတယ်ပါနော်ဟုတ်ပြီနော်ကဲမျိုးသမီးပြောနေကော6:14-15အေးမညီတော့ပါပဲလေတပိုးမညီတော့တပိုးဆိုတာသတိထားနော်ဘလို့လူပြောတာလဲ
ခရစ်တော်ရတဲ့သူနဲ့ခရစ်တော်မရတဲ့သူကိုပြောတာခရစ်တော်ရတဲ့သူရဲ့အထဲမှာဘာရှိလဲဖျားရှေဝိညာဉ်တော်ရှိတယ်ခရစ်တော်မရတဲ့သူရဲ့အထဲမှာဖျားဝိညာဉ်မရှိတဲ့အတွက်ကြောင့်သူတို့ကဥမာခရစ်ယာန်ဘာသာတော့တူတယ်အသင်းတော်ဘာဖြစ်လဲတူတယ်လူမျိုးတော့တူတယ်ဒါပေမဲ့အိမ်တော်ကြီးကောင်းမလားမကောင်းဘူးဒါကိုပြောတာရှင်းတယ်နော်ဒါစန့်ကျင်မဲ့တပိုးဆိုတဲ့နေရာမှာဘာတူဖို့လိုလဲဝိညာဉ်ခရစ်တော်ရဲ့ဝိညာဉ်ရတော်သူချင်းဘာဖြစ်လဲဖြစ်ရမယ်အများကြီးကျွန်တော်တို့ကမညီသောတပိုးဆိုဘာပဲမြင်လဲအခြားဘာသာကိုဘာဖြစ်လဲမယူနဲ့ငါတို့ဘာသာတူချင်းမဲ့ဘာဖြစ်လဲယူရအောင်လို့ပြောလို့မပြောဘူးလားအေးအဲ့ဒီဘာသာတူယူပြီးမှနောင်ကျင်ပွဲတွေရှိလားနော်တော့ပြောမယ်အသီးတွေပါထွက်လာတာနော်အများကြီးပဲပကံတွေပါပြန်သွားတာဟုတ်လားဟိုကိုသီးတော့မပေါနောက်ဆုံးအသီးပဲနော်နောက်ဆုံးအသီးတွေကဲနောက်တရားသုတ်တန်သုတ်တန်31 30ကဲမျိုးသားတယောက်ဘယ်ရောက်ကိုအေးမင်းတို့အဲ့ဒါချာဒါတယောက်ကြားလေးတွေ့နော်မင်းတို့ကြောက်ရတာချာဒါမင်းကလေးတွေမဆိုင်နော်ယောက်ျားလေးဒါမင်းကလေးမပါဘူးနော်ယောက်ျားလေးပြောတာဒါမင်းတို့လည်းတဲရေးထားပေးလိုက်ပါဘွာနော်ဟုတ်ကဲလေးအမျိုးသမီးတွေတကောခွန်39အမျိုးသမီးတကောခွန်39ပါလေပါလေပါလေတရားပြချင်အောင်လဲဆိုတော့တလင်တမြားကိုပြောတာရဲ့ကနော်တလင်တမြားတလင်တမြားမို့တော့တလင်တမြားအေးကျွန်တော်တို့ကပြောလို့နော်မိမ9ယောက်ရှိတဲ့ဂျမန်ညင်သားတယောက်တည်းနဲ့ဘယ်နှယောက်ယူထားလဲ9ယောက်တကယ်ဘုရားသခင်လို့တော့တလင်တမြားအာဒံအတွက်မိမဘယ်နှယောက်ပေးထားလဲတယောက်ပဲငကိုတည်းကဘုရားသခင်တလင်10ယောက်ဆိုရင်10ယောက်ပေးထားမှာပေါ့ဟုတ်တယ်မလားနော်ကိုအာဒံနဲ့အေဒီဦးယင်မှာမိန်းကလေး10ယောက်နော်မချောဆေးအောင်နဲ့ကိုတယောက်ဖြစ်မအောင်ဟုတ်တယ်မလားနော်ယောက်ျားတယောက်မိန်းမတယောက်ပဲဒါတော့ဒါထားလိုက်ကွာနော်ဒါထားလိုက်ဒါချွင်ချက်ပေါ့ဒါဖြစ်တယောက်ဝင်လာပြီဟုတ်တယ်မလားအဖြစ်တယောက်ဝင်လာပြီးတဲ့အခါမှာဇာတိသဘောနဲ့ယူတာလည်းပါပဲလေရှိတယ်ဆိုပြနော်ကိုဇာတိစိတ်နဲ့ယူတာရှိယောဘမိန်းမဘယ်နှယောက်ရှိလဲယောဘချမ်းသာကြွားတဲ့အချိန်မှာယောဘမိမဘယ်နှယောက်လဲတယောက်ဆင်းရဲသွားတဲ့အခါမှာဆင်းရဲသွားတဲ့အခါမှာလည်းတယောက်ပဲရှင်းမလားချမ်းသာသည်ဖြစ်စေဆင်းရဲသည်ဖြစ်စေဘယ်နှယောက်လဲတယောက်ပဲတချို့ကချမ်းသာရင်ဘာဖြစ်လဲအများကြီးထားကျင်တာယောဘဘယ်နှယောက်ရှိလဲတယောက်ပဲအရင်မေး sorry ဒီပထမကလေးဘယ်နှယောက်ရလား10ယောက်ရနော်ဒုက္ခဆင်းရဲရောက်သွားပြီဟုတ်လားသူမိမကသူဆွန့်လိုက်လားမိမကသူဆွန့်လားမဆွန့်ပါဘူးတလေးများနော်မဆွန့်သူတို့တဲရောနေတော့ချစ်ကြနော်ကဲနောက်ထပ်ကလေးရလားနောက်ထပ်ဘယ်နှယောက်လဲ10ယောက်ထပ်မွေးတယ်နောက်မိမနေလားအရင်မိမပဲလားအရင်မိမနေပဲနော်နော်ဆင်းရဲဒုက္ခမရောက်ခင်ကဘယ်နှယောက်လဲ10ယောက်ဆင်းရဲဒုက္ခရောက်ပြီးတဲ့နောက်ပိုင်းမှာလဲ10ယောက်ပဲနော်မရောက်တော့အာမင်စုစုပေါင်းယောဘမိမကကလေးပင်နဲ့မွေးလဲအယောက်20ပါပဲလေမွေးတယ်မွေးနိုင်လားမွေးနိုင်တဲ့ခွန်အားရှိလားရှိတယ်တချို့မိန်းမတွေမမွေးရဲဘူးဗျာနော်မမွေးရဲခွန်အားလည်းပါပဲလေမရှိဘူးကျွန်တော်မိန်းမဟာတော်ပြီးတဲ့တယောက်တယောက်တော်ပြီးတယ်နော်တော်ပြီးဆိုကျွန်တော်တော်လိုက်ရတော့နော်ဟုတ်ပြီဟုတ်ဘူးဗျာအများကြီးပြေးမှာအာမင်ကျွန်တော်ဆက်ချောက်ဩပါပုဂ္ဂိုလ်များတွေဘုရားသခင်လိုတော်သည်မိတို့ရှိသနည်းကဲခင်မုန်းတယ်များယောက်ျားလေးပြောခင်မုန်းတယ်များအဖက်ငါ22 25 26ကြောင့်ကဲကိုကျော်လေးပြောပါဦးကဲခင်မုန်းတယ်နဲ့အဲရိုက်ရမလားချစ်ရမလားနော်တချို့ကယူထားတာရိုက်နေတာများနော်ချစ်နေတာအရန်နဲ့ရိုက်တာများချစ်ရမလားကတိပိ3ခုနှစ်ဘာကြောင့်လားတိပိ3ခုနှစ်ဟဲ့စနီးတယ်ဘာလို့ရအောင်လဲအေးကောင်းမှုဆိုဖြူဆူရမယ်တချို့ကအင်္ဂလိပ်ထွက်တယ်ကွာတချို့ကဘာထွက်လဲအင်္ဂလိပ်တရားဟုတ်ဆရာဟုတ်တယ်မလားနေတယ်လက်ပြီးပါပြီလေထွက်တယ်ကွာကောင်းအောင်စားလားကောင်းစားတယ်ကွာဘာတရားဟုတ်ဆရာကောင်းပါပြီလေကျွေးတယ်အိမ်လုံးဝမပြန်လာအောင်ပါမေးသွားတယ်သူကမရမေးပါမေးအဲ့လိုအမှုတော်ဆောင်ရှင်လား
ရှိတယ်ကျွန်တော်ကြားဘူးတယ်ဗျာနော်ဟိုပညာမေသားမေသားနော်တော့ကောင်းကောင်းဝါးနေရဘာဖြစ်လဲခြေနဲ့နေအဲ့ဒါမျိုးဖြစ်ရမလားဖြစ်ရဘူးဇနီးတယ်ဘာလို့မလဲကောင်းမှုစွာပြုစုရမယ်ကဲဇနီးတယ်များမင်္ဂလေးတဲ့မှာနော်တချို့ပြောဇနီးတယ်များပြောကြအောင်ဟာရှိရမယ်အဖေအဲကင်မွန်တဲ့အုပ်ဆုံးမှုကိုဝန်ခံရမယ်အိမ်တော်ဦးစီးကဘာလုပ်လဲဒေါ်လာဦးလားဦးနော်အိမ်တော်ဦးစီးဆိုတော့ဦးပဲဒေါ်မရဘူးလက်တွေမှာဘသူကဦးဆောင်နေလဲအေးအိမ်တော်ဦးစီးကဦးလက်တွေမှာတော့ဒေါ်ယောက်ျားနေရှာမရှိနဲ့ငါပြောတော့လို့ရှိလားမရှိလားရှိတယ်ငါပြောတော့လို့နော်အနောက်နေသူဘာလုပ်တာလဲနဖားကျိုးအဲနဖားကျိုးဆွဲထားတာမိမဆွဲတက်လားဆွဲတက်တယ်နော်အော်ချစ်တော်ညီကောင်မတို့နော်မိမဟာဘလို့သက်ရှင်ရမလို့ဆိုတာနှုတ်ပတ်တော်ပြောလားပြောတာပြီတာအုတ်ဆုံးမှုပါဖြစ်လေဝန်ခံဒါဘုသူစကားလဲတချို့ပြောတယ်ဟာ तू အယက်သမားပဲဘာလို့ကျမအုတ်ဆုံးမှုဝန်ခံရမလဲကျမယောက်ျားအယက်သမားတဲ့အုတ်ဆုံးမှုဘာရောက်ဝန်ခံစန်းစာအယက်သမားရဲ့ဘာရဲ့လို့ပြောတာလားမပြောတော့ဘူးနော်ခင်မုန်းတယ်ဆိုပါဖြစ်လေအုတ်ဆုံးမှုဝန်ခံတော့မလုံးနဲ့ပါရိုက်ခံရမှာဟုတ်မလားဟာအယက်သမားဘာဖြစ်လို့တော့မပြောနော်ဖះပြောတာပြီးသားလေအုပ်ဆုံးမှုဘာဖြစ်လဲဝန်ခံလိုက်ကိုသွားရှာရှည်ဘာဖြစ်လဲအရင်ခံရလိုက်မယ်မလုပ်နဲ့ကဆက်တော့တုတ်တန်3 1 26 29မိန်းကလေးတွေပြောအောင်ဆက်ပြောအောင်ဟာလဲကပြောတယောက်တော့တယောက်တော့ဆက်နော်တလုံးတော်ကြီးဖြစ်နေနော်ကျွန်တော်သိမ့်ကြဟေးယောက်ျားယူပြီးရင်သူ့ဘာဖြစ်လဲအချိုးမဖြစ်အောင်တချို့ကအိမ်လေးပြီးတော့ရှောက်ပြောနေတာရှိတယ်ကိုကျွန်တော်ကြားဘူးနော်ငါကျမယောက်ျားဘာညာရှောက်ပြောနေရှိတယ်နော်ကိုချစ်လို့ကိုဘာဖြစ်လဲယူထားပြီးပဲကွာနော်ဘာမှမပြောအောင်တောက်မဖြုတ်နဲ့ကွာပြောစားသူ့တောက်ဘာဖြစ်လဲမဖြုတ်နဲ့သူမိန်းကလေးဘာဖြစ်လဲတောက်ဖြုတ်တတ်တယ်နော်တောက်မဖြုတ်ကိုယောက်ျားကိုလေးစားဖို့လိုတယ်နော်ကနစခုနေကျွန်တို့ဤပေါင်းဖော်ဆက်ဆံမှုအားလုံး၌ဖျားသခင်သည်ဘာအလိုရှိသနည်းမြို့သားတရားနိုင်ငံဖြောင်းမခြင်းကိုဥစွာရှာမယ်ဖျားကိုဥစားပါဖြစ်လေပြီးရမယ်တက်ကော31:33သူ့အချိုးကိုရှာမယ်တုတ်တန်မုံပတ်တုတ်တာမဟုတ်ပါတကော30:31:33ကဘာအတွက်ဖြစ်ရမလဲဖရားရဲ့ဘုံတော်အတွက်ဘာဖြစ်လဲဖြစ်ရမယ်နော်ဒါကြီးစီဖရားဘုံအတွက်ဖြစ်ကနစစ်ရှိတော့ပိုင်းကဏ္ဍအတိုင်းကိုပြန်ကြည့်ပြီးအောက်ပါအကြောင်းအရာများအတွက်အဓိကကြမ်းပိုက်များကိုရွေးချယ်ပါကဲဘာရွေးထားသလဲဆိုတာတယောက်ချင်းစီတော့တူကြီးမဘာဖြစ်လဲတူမယ်ကဲအခုဘာရွေးထားသလဲဆိုတာကိုတယောက်ပြောသူပြောလုံလောက်ပရိနဲ့ပရိနပရိယချီချင်းဘာကြမ်းပိုက်လဲစัญญုံပြောတာသမီးစัญญုံပြောတာဘာရွေးထားလဲဘာစัญญုံရွေးထားလဲရွေးပြီလားသမီးရွေးပြီလားမရွေးသေးဘူးနော်ကဲရွေးထားပြီးတဲ့လူရအောင်ရွေးပြီပြောအေးစัญญုံလေးထည့်ပေးရနော်သမီးရောကဲအမျိုးသားတွေမှာပြောစัญญုံလေးကိုလို့တဲ့23 24တကယ်ဒုက္ခဆင်းရဲခံရမယ်ကြမ်းမယ်ကြတော့လူက6 22 23ဘုရားသခင်လိုတော့ရှောက်ဖွေခြင်းကြမ်းမယ်ဆာလ32ရှေ့ပေါ့နော်အဲ့ဒါကိုနှစ်သက်တဲ့ကြမ်းမယ်ကိုဘာလို့ရောမလဲရေးထားလိုက်ကွာတယောက်နဲ့တယောက်တူမလားမတူဘူးတော့ကိုနှစ်သက်တဲ့ကြမ်းမယ်ပဲကိုရေးထားလိုက်ကဲကိုကျော်လင်းပြောအထက်ပါအကြောင်းအရာများမှာကြမ်းပိုက်တစ်ပိုက်ကိုယူ၍တဲ့တတာတွေမိခဲ့သူချင်းသုံးမိဖြစ်ကြောင်းရေးချပါအဲ့သုံးပိုက်တဲ့ကတခုပေါ့ဘာလို့ယူလဲကလက်တွေဘယ်လိုသက်ချင်လဲဘယ်လိုသက်ချင်လဲလက်တွေဆိုညီကဘာလုပ်မလဲသူနေမှုကိုခံယူမယ်ဆိုဘယ်လိုခံယူမလဲသူနေမှုလက်တွေ့ပေါ့ဘယ်အနေခံယူမလဲအေးလေဖျားသခင်ကကိုယ်ဘာနဲ့ပြေးမလဲသူနေမှုနောက်ကတော့ပြေးတယ်ဆိုကိုယ်ကဘာလုပ်အောင်မလဲဘယ်လိုခံယူမလဲ
ဘယ်လိုခိုင်းလို့ဆိုမင်းပါလို့ခင်ဗျာပါလို့နေစီစန်းစာတော့ပြောတာလေစန်းစာပါပြီလေဖတ်ရမှာပေါ့ဟိုခိုင်းရမယ်လို့ပြောစန်းစာဦးကြီးလည်းပိတ်ထားတယ်ဗျာဟုတ်မလားဟုတ်တယ်မလားခိုင်းမယ်ပြောပြီးစန်းစာဦးတော့ပါပြီလေပိတ်ထားတယ်ဘုရားကျောင်းလည်းပါပြီလေမသွားဘူးမိစ္ဆာရလည်းပါပြီလေမသွားဘူးရှိလားမရှိလားကဲခိုင်းမယ်ဆိုဘာလို့ရမလဲစန်းစာပါမယ်ဘုရားကျောင်းပါပြီလေသွားမယ်မိစ္ဆာစီဝီပါပြီလေသွားမယ်သင်္ဍန်းပါပြီလေတက်မယ်ဒါတော့ပြောတာကဲမျိုးသမီးတရားမှာပြောကြည့်အောင်မျိုးသမီးတရားလောက်ဘာကိုယူထားလဲဒီသုံးချက်တည်းမှာဘယ်ကိုယူထားလဲလုံလောက်ရိယာရှိခြင်းလားဒုက္ခဆင်းရဲလားဘုရားသခင်လိုတော်ရှာခြင်းလားကပြောသူမျိုးပြောထပ်ပြောထပ်ပြောပါထပ်ပြောအောင်အေးမဖြစ်တတ်ဘူးနော်ကပြောပါအောင်ဟုတ်ပြီကဲလက်တွေ့ပြောတာဘယ်လိုဘုံတင်ချအောင်လုပ်မလားအောင်ပြမယ်နော်ဘုံသက်တည်ကောင်းတဲ့အသက်ရှင်ပဲအာမင်ကဲမြို့သားတယောက်ထပ်ပြောပါအောင်သုံးချက်တရတစ်ချက်โอเคကဲဒီသုံးတွေတခုပါယူမလဲ။ဟုတ်တယ်။လက်တွေ့ဟုတ်ပြီနော်ဒါ။ကဲမျိုးသမီးတယောက်လောက်ထပ်ပြောပါအောင်နောက်တစ်တယောက်။နောက်တစ်ယောက်လောက်မျိုးသမီးတယောက်လောက်ကပြောပါရေးရထားပြီးတဲ့လူတွေနော်မြို့မီဒီယာတရားလောက်ချိန်ကြသွားမလို့ချိန်ကုန်သွားမှာဆိုလို့မျက်လုံးပါအဲ့ဒါပဲပိုင်းလို့ပြောတာလုံလောက်ရိယလားဒုက္ခဆင်းရဲလားဘုရားသခင်လိုတော်လားမလို့အဲ့ဒီသုံးခုတည်းကဘယ်ဘယ်အောင်ယူထားတာလဲလုံလောက်ရိယကိုယူထားလားဒုက္ခဆင်းရဲလားဘုရားသခင်လိုတော်ရှာခြင်းလားဘုရားလိုရှာခြင်းကိုယူထားတယ်ဘာဘာစံညွန့်နဲ့ယူထားလဲယောမစနစ်စနစ်နော်ဆိုတမီးကဘလို့သက်ရှင်မလဲလက်တွေ့ဆိုဖျားလူတော်ရှာမယ်ဆိုရင်ကိုယ်ဘာလုပ်ရမလဲဖျားကိုစက္ကမဖျားသခင်အလိုတော်ကိုတို့ကိုဝန်ခံမယ်နော်လူတော်ဖျားသခင်ဖွင့်ပြပါကျွန်မအလိုတိုင်းအသက်ရှင်မယ်နော်ဝန်ခံမှုလို့โอเคနော်အဲ့ဒါကိုယ့်ဘာကိုဘာလုပ်ရမလဲရေးထားလိုက်ပါနော်ဒီသင်္ကန်းစာတွေကချက်ချင်းတော့မင်းတို့ဘာဖြစ်လဲအချိုးတရမှုတွေတွေ့ကြောင်းဘာလဲအချိုးတရမှုရှိကျွန်မရှိမယ်မင်းတို့အတွက်ချက်ချင်းတော့နော်ဒါပေမဲ့ဒါတွေကတစ်ချိန်မှုတစ်ချိန်ဘာဖြစ်လဲစကားပြောလာလိမ့်မယ်เนาะဒါမျိုးဒါကိုများများလေ့လာတက်သွားရင်စမ်းစာဖတ်ရင်ဘာဖြစ်လဲအကျိုးရှိလာမှာเนาะကဲဆွတ်တော်အသက်ရှင်ကောင်းမြတ်တော်မူသောဘုရားတပည့်တော်ဖြစ်ကိုဆက်လက်ပြီးတော့သက်ရှင်ဖို့ဘုရားရှင်တော်သည့်အရာများကိုကိုယ်တော်ဖွင့်ပြတော်ကြောင့်ယေရှုတင်ပါ၏ဂိနေဂိုရီနှုတ်ပတ်တော်ကိုဒါမျိုးတို့သည်လုံလောက်ရိယရှိစွာဖြင့်၄စင်ဖတ်ရှုလေ့လာဆင်ခြင်နှလုံးသွင်းတော်သူများဖြစ်ဖို့ဘုရားသခင်ကိုယ်ရည်အလိုတော်ကိုပိုင်းခြားတတ်သောသူများဖြစ်ဖို့ဂရိအီလောကထဲမှာဆင်းရဲဒုက္ခသည်မိမိဒုစရိုက်ကြောင့်မဟုတ်ဘဲခရစ်ရှင်ဘုရား၏အမှုတော်ကြောင့်ကိုယ်ရည်နာမတော်ကြောင့်ခံသောဆင်းရဲခြင်းသည်သာ၏မျက်ကြောင့်ဆင်သိမှပြီးတော့မှဂိနေကောပိုင်းတဲ့သာမိတို့ခန္ဓာစိတ်ဝိညာဉ်သည်ခရစ်ရှင်အဖို့လွန်ကသက်ရှင်တော်သူတည်တည်ပြရပါမည်ကြောင့်ခရစ်ရှင်ကောင်းကြီးပေးတော်မူပါယေရှုတင်နဲ့ခရစ်တော်နာမ၌ဆုတောင်းစကားအနမယေပါအာမင်အဲ့ဒါတော့